ဘုရားကျွန်တော်တို့ဖျားအတွက်ကျွန်တော်ဘုရားဥမာဒါတွေဘာတွေအများကြီးပြောသွားနော်လက်ချက်တွေဘာတွေညာတွေနဲ့ချိန်ပေးတယ်ဘုရားအတွက်ဘယ်လိုချိန်မပေးနိုင်တာလို့ He is a vine, we are the branches ဘုကောင်ကြီးလည်းတော့ဈေးမပေါ်ဘူးနော်။ဟောငါတလောက်ဒီလုံနေငါတလောက်ချိုးချန်နေပြီပဲငါတလောက်နေနာခံနေပြီပဲရပါပြီတော့ပဲမလုပ်ကြပါနဲ့။လုပ်ကြပါမယ်။သူဘလို့ပဲဖြစ်ပြီနော်။အင်တိုင်းအားတိုင်းလည်းလာကြတဲ့သူဘယ်ချိန်ပြီးတယ်နော်။ကြိုးစားရအောင်ကျွန်တော်ကြိုးစားရအောင်။ တော့နောက်တလာမှာဘယ်လိုလုပ်ဆက်ပြီးကျွန်တော်တို့ဘယ်လိုကူညီပေးနိုင်မလဲကျွန်တော်တို့လည်းကူညီပေးခြင်းနဲ့ကျွန်တော်တို့လည်းဆူတောင်းပေးပါကျွန်တော်တို့လည်းခမရုတ်တို့လည်းဆူတောင်းပေးမယ်နောက်လာမှာပို့ပြီးတော့လည်းဘာဖြစ်အောင်လဲအဆင်ပြေအောင်လည်းကျွန်တော်တို့စဉ်းစားနေတယ်လုပ်မှာဖြစ်တယ်ဆက်ပြီးတော့เนาะအကျိုးရှိတဲ့အရာလေးဘုရားကိုပို့သိတော့သူ့ရဲ့ဘုံတော်ဘုံတော်အတွက်အသက်ရှင်အောင်ကျွန်တော်တ
nothing to suffer. Dukkha khan sia ba ma ma shi khu so yin nothing to offer. Puzo sia ba ma ma shi. Something to suffer. Dukkha khan sa sia nen nen shi lo chin. Something to puzo sia nen nen much to suffer. Much to offer. Chalo di tia ho yin na le ti ba very good. Ayan a la a kaung song ti chin. Much to offer. Much to offer. Nothing to suffer. Nothing to offer. Bama dukkha maka. Bama buzo sa mishi. Nene li dukkha khan ne. Nene li buzo sa shi. Tu dwe miyayi khan sa le. Miyayi buzo sa shi. Plau pyo le. Tu chit lo ku chit. Ta we. So kita khana ali no. Chana re. No kubata wu na thong yin. Please stop.